လျှက်တစ်ပြက်ရေးကြည့်ပြီးနောက်ဆေးရက်အကြာမှာပဲခူးကယားကရင်မကွေးမန္တလေးမွန်နေပြည်တော်ရခိုင်စကိုင်းရှမ်းအရှိပိုင်းနဲ့တောင်ပိုင်းဒေသတွေကမြို့နယ်65မြို့နယ်မှာနေရဲစွန့်ခွာသူတွေအပါအဝင်ခံမှန်းကျေလူဦးရေ 838,000 ခန့်ရေပေးတင်ကြောင်း UNOCHA မြန်မာကထုတ်ပြန်လာပါတယ်ယခုအချိန်ထိတည်ဆုံးသူဦးရေ300ကျော်ရှိပြီးထိခိုက်ဒဏ်ရာရသူဦးရေ100ကျော်ရှိကြောင်းသတင်းရင်းမြစ်တွေကနေသိရကြောင်းဆိုပါတယ်ထိခိုက်မှုအကြီးမားဆုံးနေရာတွေမှာနေအိမ်တွေအိမ်သုံးပစ္စည်းတွေရေအေးမြစ်တွေနဲ့လျှက်စစ်တအားလိုင်းတို့ဖြစ်ပြီးလမ်းတွေတံတားတွေဆက်သွယ်ရေးကွန်ရက်တွေကျောင်းတွေပြည်သူဆက်သွယ်ရေးအဆောက်အဦတွေဘာသာရေးအဆောက်အဦတွေအပြင်ကောက်ပဲတိနံနဲ့လေယာဉ်မြေတွေလည်းထိခိုက်မှုများပြားပြီးအလုံးစုံပျက်စီးခြင်းတွေရှိခဲ့ပါတယ်2024ခုနှစ်လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေနဲ့တုံ့ပြန်ရေးစီမံကိန်းလိုအပ်ချက်ရဲ့28ရာခိုင်နှုန်းပဲရမုံငွေရရှိထားတာကြောင့် UNOCHA နဲ့အတူလူသားချင်းစာနာမှုဆိုင်ရာယာယီညှိနှိုင်းရေးမှုတို့ကလက်ရှိဆောင်ရွက်နေတဲ့ရေပေးတုံ့ပြန်ရေးလုပ်ငန်းတွေကိုစောလျင်စွာတိုးမြင့်လှုပ်ဆောင်နိုင်ဖို့အတွက်ထပ်တိုးရမုံငွေတွေရရှိရေးအားစိုက်ကြိုးပမ်းနေတယ်လို့ပြောပါတယ်အရေးပေါ်ကယ်ဆယ်ရေးယာယီညှိနှိုင်းရေးမှုကအရေးပေါ်ကယ်ဆယ်ရေးလုပ်ငန်းတွေအလင်းအမြန်စတင်နိုင်ဖို့အတွက်အရေးပေါ်တုံ့ပြန်ရေးဗဟိုရမုံငွေ CERF မှာအမေရိကန်ဒေါ်လာ4တန်းခွဲဝေချထားပေးဖို့ခွင့်ပြုပေးခဲ့ပါတယ်ရေပေးတင်ပြည်သူတွေကိုအရေးပါတဲ့အထောက်အပံ့တွေပေးအပ်နိုင်ရေးအတွက်ကနအူတုံ့ပြန်ရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်နေပြီးတောက်ရီစာနယ်ရိက္ခာအခြေခံဆေးဝါးအိမ်သုံးပစ္စည်းတွေအဝတ်အထည်အမိုးအကာနဲ့အရေးပေါ်ကြိုတင်ပြင်ဆင်ရေးအတွက်အသက်ကပ်ပစ္စည်းတွေအရေးတကြီးလိုအပ်လျက်ရှိပါတယ်ရေပေးတန်းခံရသူတွေရဲ့လိုအပ်ချက်တွေကိုထိရောက်စွာတုံ့ပြန်ဆောင်ရွက်ပေးနိုင်ဖို့အတွက်လူသားချင်းစာနာမှုဆိုင်ရာအဖွဲ့အစည်းတွေမှာရန်ပုံငွေနဲ့ရေပေးတင်ရဒေတာတွေကိုအကန့်အသတ်မရှိတွန်းလောက်ခွင့်တွေရရှိဖို့အရေးကြီးတယ်လို့ UNOCHA ကထုတ်ပြန်ထားကြောင်းမှာခင်ဗျာ